ပြည်တမညာရှင်ရေးရှာတော်ဖျားကြီးဟာအသံဩဇာကောင်းပြီးတရားဟောကျွမ်းကျင်တယ်လို့ကြပြလင်္ကာရေးတရားမှာလည်းကျွမ်းကျင်ပိုင်နိုင်လာပါတယ်ဆရာတော်ကြီးရေးသားခဲ့တဲ့မိုင်မလင်းနိုင်လို့မြိုက်ခင်ညာစီမှာအစချီလေးကျိုးကြီးဟာထင်ရှားလာပါတယ်အဲ့လေးကျိုးကြီးကိုတထောင်တရာ၆၅ခုနှစ်သတင်းကျလာစမ်းမှာကင်းဝင်းမင်းကြီးဦးကောင်းကိုအကြောင်းပြုပြီးတရားဓမ္မတောင်းဝေးကရရဝေးရေးသားခဲ့တာဖြစ်ပါတယ
နိုင်အောင်တရားပြတဲ့ဓမ္မတန်ဝေကလေးကျိုးကဗျာဖြစ်ပါတယ်။ဒီကဗျာကိုကင်းဝင်းမင်းကြီးရဲ့ဘဝနဲ့ရှင်တွဲပြီးရှုမြင်ခန်းစားကြည့်ရမှာဖြစ်ပါတယ်ရှင်။ကင်းဝင်းမင်းကြီးဟာမင်းတို့မင်းတရားကြီးလက်ထက်တော်မှာအလွန်ထင်ရှားတဲ့နိုင်ဝင်ကြီးတစ်ပါးဖြစ်ပါတယ်။ကြီးကင်းရေကင်းကိုသူတာဝန်ယူရတဲ့အတွက်ကင်းဝင်းမင်းကြီးဦးကောင်းရယ်လို့ထင်ရှားလာခဲ့သူဖြစ်ပါတယ်။အဲ့ဒီကနေတခါတနတ်ဝင်ယာယူကိုရရှိပြီးတဲ့နောက်ကြီးတက်ကိုဓာတ်ရိုက်အုပ်ချုပ်ရတဲ့အခါမှာကင်းဝင်းမင်းကြီးရဲ့ဩဇာဟာအင်တန်ကြီးမားလာခဲ့ပါတယ်။ကင်းဝင်းမင်းကြီးဦးကောင်းဟာအင်္ဂလန်ပြင်သစ်စားတဲ့နိုင်ငံတွေကိုလည်းရောက်ဖွဲ့ပါတယ်။တန်တမန်ရေးရမှာလေအင်တန်ကျွမ်းကျင်တဲ့မြန်မာဝင်ကြီးတစ်ပါးဖြစ်ပါတယ်မိမိနိုင်ငံရဲ့အခြေအနေကိုလည်းသူကောင်းကောင်းအကဲခတ်နိုင်သူတဦးဖြစ်ပါတယ်ဒီပေါ်မင်းနန်းတက်လာတဲ့အခါမှာကင်းဝင်းမင်းကြီးရဲ့ဩဇာအာဏာကျဆင်းသွားပြီးတနတ်ဝင်ယာရုကလည်းရုတ်သိမ်းတာကိုခံခဲ့ရပါတယ်နေချဲတွေအထက်မြန်မာနိုင်ငံကိုသိမ်းပိုက်ကြတဲ့အခါမှာကင်းဝင်းမင်းကြီးဟာခက်ခဲတဲ့အနေအထားမှာရပ်တည်ခဲ့ရပါတယ်။နေချဲသစ္စာကံလို့စွတ်စွဲတာကိုခံခဲ့ရပြီးတဲ့နောက်ဦးကောင်းလိန်ထုပ်မင်းဆက်ပြုတ်ဆိုတဲ့တပောင်နဲ့ထိုးနှက်တာကိုလည်းခံခဲ့ရပါတယ်။ကင်းဝင်းမင်းကြီးရဲ့ဘဝဖြစ်စဉ်အစအဆုံးကိုလယ်ဒီဆိုတော့ဘုရားကြီးကသိမြင်နေပါတယ်ကင်းဝင်းမင်းကြီးဟာလယ်ဒီဆိုတော့ဘုရားကြီးတဲ့အသက်25နှစ်ကြီးပါတယ်လယ်ဒီဆိုတော့ဘုရားရဲ့လို့မဖြစ်မီအရှင်ညာနာတဇဘဝနဲ့မန္တလေးမြောက်ပြင်စံကြောင်းမှာတရင်သုံးနေစဉ်အခါကင်းဝင်းမင်းကြီးရဲ့ဘဝဟာနန်းတွင်နန်းပြင်မှာရှမ်းရှမ်းတောက်ကြောကြားထင်ရှားနေတဲ့အချိန်ကာလဖြစ်ပါတယ်အဲ့ဒီနောက်ပိုင်းမှာကင်းဝင်းမင်းကြီးရဲ့ဘဝတစနှိမ်ပါလာတာကိုအစာဆုံးသိမြင်နေတဲ့လေဒီဆိုတော်ဘုရားဟာဓမ္မရှုထောင့်ကနေပြီးတော့တန်ဝေကကဗျာတပုတ်ရေးဆက်ခဲ့ပါတယ်အဲ့ဒီလိုရေးပြီးတဲ့နောက်ကင်းဝင်းမင်းကြီးရဲ့မွေးစားသားဦးခင်မောင်ကြီးမုံရွာကနေမန္တလေးကိုပြန်တဲ့အခါမှာမိုင်မလင်းနိုင်လို့မြိုက်ခင်းညာစီမှာဆိုတဲ့လေကျိုးကြီးကိုရေးပြီးတော့ကင်းဝင်းမင်းကြီးထံပါလိုက်တာဖြစ်ပါတယ်မိုင်မလင်းနိုင်လို့မြိုက်ခင်းညာ
Tinka da yung lam ye Ahong ye ma tin zi na ya Thi mi da be ta ke ma ma ye ye ตาวีก็เลี้ยงกระบี่อายุ50ปีแล้วเลดี้สรพยาธิหาตะดอ 50 သစ္စာလေးပါးတရားကိုမမြင်နိုင်ခဲ့ပါဘူး။တန်လျာဝဲဩကအတွင်းကရုံးမထွက်နိုင်ခဲ့ပါဘူး။တန်လျာဆက်ဝန်းထဲမှာရဟတ်လူပတ်ချလဲနေတာဟာအတော်မတတ်နိုင်ပါဘူး။ဒါကြောင့်ကင်းဝင်မင်းကြီးကိုလေဒီစရောဖျားကြီးကနိဗ္ဗာန်ရောက်ကြောင်းတရားအားထုတ်ဖို့တိုက်တွန်းခဲ့တာဖြစ်ပါတယ်။ ကျောင်းဘိုးဘိုးဟာတတိပေးတန်ဝေကကဗျာကိုဖတ်ရတဲ့အခါမှာအထူးစိတ်လှုပ်ရှားခဲ့ရတယ်လို့ဆိုပါတယ်။လေဒီစရောကြီးဟာ1965ခုနှစ်တပေါင်းလာမှာကျောင်းမင်းကြီးရဲ့ဖိတ်ကြားချက်အရမန္တလေးမြို့ကိုကြွားရောက်ပြီး ဒီစရောကြီးရဲ့တရားကိုနာကြားပြီးကင်းဝင်မင်းကြီးကတပည့်တော်အတိနောက်ကျခဲ့ပါတယ်ဖရာလို့တန်ဝေကနဲ့ရှောက်ထားသလိုအသက်60ရှစ်နှစ်ရှိပြီဖြစ်တဲ့ဖန်ကျဲဝန်ဥွှေဦးကလည်းအတ္တဒိဋ္ဌိကိုတွန်းလှန်ဖြိုဖျက်ပြီးအနတ္တသမာဓိမဂ်ရင်ဝိဇာညာအလင်းနဲ့ဆိုက်ရောက်အောင်ဟောပြောတဲ့အဘိဓမ္မာတရားမျိုး ရောင်ရုံမြင့်တန်ကြားပြည်သမ्याရှင်။အိုခြင်းနာခြင်းတည်ခြင်းဘဝတစ္ဆန်ဖြစ်ခြင်းနဲ့လှည့်ပင်ပမာအဖမှန်လေးလေးလေပတ်နေရတာဟာမိုက်မလင်းနိုင်တဲ့ဘဝတဏှာဖြစ်ပါတယ်။တဏှာခီးတစ်လျှောက်မှာခန္ဓာကိုယ်အရဘောတွေ၊ဗျာမောကျွေးနေရပြီးတစ္ဆာညာအလင်းမရနိုင်သေးခြင်းဟာလည်းကြီးစွာသောဆုံးရှုံးမှုဖြစ်ပါတယ်။တတိတမဇင်းနဲ့တရားဉာဏ်ရရှိအောင်တိုက်တွန်းရေးဖွဲ့ရမှုတဲ့တန်
အားလုံးတရားတော်ဝင်ကယူနိုင်ကြပါသည်လို့ထမံဆန္ဒပြုတင်ပြလိုက်ပါတယ်ရှင်။